ဒဇယ်မြို့မြောက်ဖက်ဆယ်မိုင်ကွာမှာရှိတဲ့ကာပေါင်းကြကြီးရွာကိုစစ်တပ်ကစစ်ကား6စီးနဲ့မေလ29ရက်နေ့ကဝင်ရောက်စီးနင်းပြီးလက်ရင်စစ်တပ်လုံးကိုဖျက်ဆီးခဲ့ပါတယ်ဒီတလာထဲမှာတင်စစ်တပ်က6ချိန်မြောက်လာရောက်စီးနင်းတာဖြစ်ပြီးရွှေငွေလောဟယတနာပစ္စည်းတွေကိုလည်းလူဆောင်သွားတယ်လို့ရွာသားတွေကပြောပါတယ်လဆိုင်နိုင်ဖလာမှာဝင်လာတော့ဆိုင်မှာစကားတွေလာပြီးပါညာဆိုတော့ကျွန်တော်လေးရွာသူရွာသားတွေအားလုံးကအကုန်လုံးမဲ့ဘေးမှာထွက်ပြေးသူတို့ခါတိုင်းနေနေကြကိုရှောင်းနေကြတောလေးတွေမှာဒီကျင်က၆ကျင်ရှိတော့ပါဘူးအဲဆိုတော့ခါတိုင်းရှောင်းနေကြနေရာလေးမှာပြန်ပြီးရှောင်းရတယ်ရှောင်းရင်းနဲ့မှသူတို့ကခုပေါ်ဒီခါ၆ကျင်ရောက်ကြတော့ဒလန်ကတောတွေမှာသူတို့ရှောင်းနေနေရာတွေမှာဒီလိုက်ပို့ပေးရလေအဲ့လိုလိုက်ပို့ပေးရဆိုတော့သူတို့နေတဲ့နေရာမှာမလုံးချုံတဲ့အတွက်ကြောင့်မို့အဲ့ဒီကနေတစ်ဆင့်အကုန်လုံးဟိုပါတဲ့ဟုတ်တယ်ပါပြစ်ပြီးတော့ပုံပြေးကြရတယ်နော်တနေရာကိုဆက်ပြီးတော့ရောင်းမိရောက်ရပေါ့တူတဲ့ရပြေးကြရလေမော်ဆန်နေစီရေအဲဝက်ကအစားပေါ့နော်ဝက်တွေအစားအဲမနွားအစားတက်ပြီးတော့သူတို့ယူသွားရလေအဲ့လိုမျိုးအရင်ခောက်တင်မှာအဲ့လိုတွေယူကြဆိုတော့နောက်ပိုင်းကျတော့လူတွေကဘယ်လိုလဲဆိုရွာသူရွာသားတွေအလုံးကကိုယ့်ရဲ့တလိမ့်ဆန်တွေကစားတော့မှယူပြီးတော့တော့ဘက်မှာပဲနေနေကြတာပါယူလို့မရတော့တဲ့ပစ္စည်းပါညာဆိုလို့ရှိရင်သူတို့ကအကုန်ထုခွဲခဲ့တယ်အကုန်လုံးပစ္စည်းတွေကတော့အများကြီးဖျက်ဆီးခဲ့ငါကပနတ်တွေအစားယူရနော်အမကျွန်တော်အမရဲ့အမေကျွန်တော်အမတွေအမေတွေရဲ့ဟိုလုံကြီးတွေဂျိတ်လုံကြီးတွေအစားကုန်ယူပြီကြွားပြန်ပြီးတော့ခုခံမယ်လဲရွာတရွာထဲနဲ့အဆင်မပြေဘူးအဲ့ဒီတစားမလို့ကျန်နေအဲ့လိုနော်နေအဖွဲ့ပညာတွေကမကူညီရင်တော့ဒီလိုပဲသူလာလိုက်ပြေးလိုက်လာလိုက်ပြေးလိုက်အဲ့လိုပဲလုံးနေတော့မှာပဲပြီးခဲ့တဲ့မေလ6ရက်နေ့ကစစ်ကောင်စီနဲ့နှိဆက်ပြီးတော့ဒလန်းလိုနာမည်ကြီးကြွားကြသူတူဟာကောက်ပေါင်းကြကြီးရွာမှာတက်ဖြတ်ခံလိုက်ရပါတယ်ဒါကြောင့်စစ်တပ်ဟာဒီရွာကိုအကြိမ်ကြိမ်စီးနင်းနေတာပဲဖြစ်ပါတယ်စစ်တပ်ကခဏခဏဝင်ရောက်စီးနင်းနေလို့တရွာလုံးနီးပါးထွက်ပြေးနေရတယ်လို့ရွာသားနှစ်ဦးလည်းဖမ်းဆီးခံထားရပါတယ်စစ်သားတွေဟာဒလန်ရဲ့လမ်းညွှန်မှုနဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်ထောက်ခံသူတွေရဲ့နေအိမ်တွေကိုရွေးချယ်ဖျက်ဆီးခဲ့တာဖြစ်ပါတယ်အော်အိမ်ကတော့ရှိတဲ့ဒီအိမ်ပေါ်မှာရှိတဲ့ပစ္စည်းတွေပြီးတော့အိမ်ကမှန်ကြတဲ့ဘောက်တွေအားလုံးရိုက်ထွက်သွားရဲ့ရှင်အော်တခြားအိမ်တွေကတော့ဆံလေးပါတွေပြန်ခဲ့တဲ့သူတွေတော့ယူသွားရဲ့ရှင်တော့မားကတော့လေးကိုအိမ်ပျက်စီးသွားရဲ့ဆိုတော့မတို့ဒီမိုကရေစီပြန်ရတဲ့အချိန်မတို့စူးစားပြီးတော့ပြန်ပြီးတော့လုပ်မယ်ပေါ့နော်ဒါပေမဲ့သူတို့ကတော့တို့တော့လေဘဝစတိုင်းစတိုင်းသူအိမ်ထဲရောက်လည်းမနေရပါစေနဲ့လို့စီတောင်းနေရှင်ဟုတ်ကျန်လာတော့ဘာမှမပြောပါဘူးကွာဘာမှလည်းမတက်နိုင်ဘူးလေဒီတိုင်းမဲ့သူတို့ကိုစီတောင်းပြီးစိတ်စားတိုက်ရုံနဲ့ရှိနေရှင်ဟုတ်ဟုတ်ညီမတို့လည်းအခုတော့ကြတောင်းကြမှာကိုနေအဆင်ပြေတယ်ဆိုပေမဲ့လည်းမပြေဘူးပေါ့နော်အဲ့လိုမျိုးနေရတဲ့အခါကျတော့အမြန်ဆုံးဒီမိုကရေစီရအမြန်ဆုံးဝိုင်းဝန်းပြီးတော့တိုက်ပေးကြပါလို့အင်ဂျီခုနရနီးပါးရှိတဲ့ကောင်းကြကြီးရွာမှာလူကြီးလူငယ်မကြံတောတွေကိုတရွာလုံးထွက်ပြေးနေရပြီးစစ်တပ်ကနောက်တစ်ကြိမ်စီးနင်းဖျက်ဆီးမှာကိုစိုးရိမ်ထိတ်လန့်နေကြပါလေခင်ဗျာ